USA IP လေးကြော်လိုက်အောင်နော် HMA Enter Location မှာ USA California Connected ဖြစ်သွားပြီဆိုရင်တော့ VPN လေးကိုပိတ်လိုက်လို့ရပါတယ်နော် Browser ရဲ့ server လေးမှာ PayPay Enter paypay.com Sign up ကျွန်တော်တို့ personal account ရှောက်မှာလား business account ရှောက်မှာလား personal account ကလူသုံးများသလို fee ရတဲ့နေတဲ့အတွက်ကြောင့်မို့လို့ personal account ကိုပဲရှောက်မှာဖြစ်ပါတယ်နော် I'm not a robot traffic light ဒီ point ကိုရွေးချယ်ခိုင်းတာဖြစ်ပါတယ်နော် verify USA phone number ကိုတောင်းပြီးဖြစ်ပါတယ်နော် ဒီ USA phone number တွေကကျွန်တော်တို့ temporary SMS number တွေကိုတိုးရင်တော့ဒီ PB ကောင်ကလောက်ကြမှာတင်းနေပါတယ်နော်ကျွန်တော်တို့ real USA phone number တွေကိုအသုံးပြုရမှာဖြစ်ပါတယ် next ကျွန်တော်တို့ရဲ့ phone number ကိုကုတ်လေးလျှောက်လုံးပို့ပေးမှာဖြစ်ပါတယ်နော် email address legal first name last name ကျွန်တော်ဒီနေရာမှာတော့ USA fake name တွေကိုအသုံးပြုသွားမှာဖြစ်ပါတယ်နော် browser server လေးမှာ US fake address generator Enter Hello state မှာတော့ကျွန်တော် California ကိုပဲအသုံးပြုလိုက်ပါမယ်နော် CA generate အဲဒီနာမည်မကြိုက်သေးဘူးဆိုရင် refresh Control C Control Vဖြစ်တဲ့ password မျိုးတွေကိုတက်မှတ်ပေးရမှာဖြစ်ပါတယ်နော်ဒီဘက်ကတက်ကီးလေးကိုခေါ်လိုက်မယ်အပေါ်က password ကိုတူတူရိုက်ထည့်ပေးရမှာဖြစ်ပါတယ် stay login in for faster checkout see address Control C PD ကတော့ Los Angeles ဖြစ်ပါတယ် zip code ကတော့9001ဖြစ်ပါတယ်နော်လိုတဲ့နေရာကို check ပေးလိုက်မယ်သူ့ review လိုက်လေရပါတယ်နော်ဒါဆိုတော့သူကတက်မှတ်သွားမှာဖြစ်ပါတယ် apartment number မထည့်တော့ပါဘူး agree and create account not sure I'll get to you later get ထည့်မလားမေးရဖြစ်ပါတယ်နော်ကျွန်တော်တို့ get ကိုမထည့်ခင်မှာ Gmail ကို verify လုပ်ပေးလိုက်အောင် Please confirm your email address. Confirm my email. PayPay password ကိုမေးရဖြစ်ပါတယ်နော် Confirm my email. ကန်နဲ့ရှေ့ဦးမလားတဲ့မရှိသေးပါဘူးနော်ပေးလိုက်မယ် PayPay app ကို download ရှာအောင်မလားတဲ့ download ရှာမယ်ဆိုရင်တော့ဒီဖုန်းနံပါတ်ကို link ပို့ပေးမှာဖြစ်ပါတယ်နော်မလုပ်သေးပါဘူး remind me later ဒါမှမဟုတ် not now ပေါ့ဗျာ go to my account ကျွန်တော်တို့ PayPay ကောင်က temporary load တွေမကြတာကျင်းတွေမှသာလင်းကျွန်တော်တို့က get တွေကိုထည့်မှာဖြစ်ပါတယ်နော်ဒါအင်မတန်ရေးကြီးပါတယ်တတိထားကြည့်ရမှာ notification လေးဖြစ်ပါတယ်ကြောက်ဝေး confident ရဲ့ cash out ဝေးကလေးရဲ့နှစ်ခုပဲရှိပါတယ်ကျွန်တော်တို့ PayPay ကောင်ကလုံးဝလုံးမကြပါဘူးเนาะ get တွေကိုထည့်သွင်းလိုက်အောင်เนาะ namso test gen enter random test credit number generator ဒီနေရာမှာ9.546 200 ထည့်ပြီးလိုတဲ့နေရာကို check လိုက်မယ်ကပ်ဘလောက်ယူမှာလဲ20 30 40 50 100စသဖြင့်ပေါ့ဗျာ generate ဒီကတ်တွေကိုထည့်သွင်းတဲ့နေရာမှာကတ်တွေမထက်အောင်လို့ဒီ generate ကို50ကျက်လောက်နှိပ်ပေးလိုက်ပါနော် PayPay ကအမြန်ဆုံးလက်ခံနိုင်အောင်ဆိုလို့ရှိရင်ကတ်နံပါတ်ဥလာတွေကိုရွေးပြီးထည့်ပေးပို့ပြီးတော့မြန်ပါတယ်နော်924 804
control V လူတဲ့နေရာကို check လိုက်မယ် expire date security code link get this get link to another PayPay account နဲ့ဒီ get ကိုတော့အသုံးပြုလို့မရပါဘူးเนาะတခြား PayPay account မှာအပ်ထည့်ထားပါတယ်တဲ့ကျွန်တော် get 30လောက်ယူလိုက်ပါမယ်Okay great you are link your master get prep page တဲ့8731ကိုလက်ခံသွားပါတယ်เนาะ done ကျွန်တော်ဒီကလေးကို notepad လေးနဲ့တိကျမှတ်သားထားပြရမှာဖြစ်ပါတယ်เนาะပြန်အသုံးပြုမှာဖြစ်ပါတယ် PayPay ကိုကြိုက်ရ IMB ကြိုက်ရ browser နဲ့အသုံးပြုလို့ရအောင်ကျွန်တော်တို့မြန်မာဖုန်းအနေနဲ့ verify လုပ်အောင်မှာဖြစ်ပါတယ်เนาะတရင် security ဒီမှာ password တွေချိန်လို့ရပါတယ်เนาะ two step verification set up ကျွန်တော်တို့ account security ပြုလုပ်တဲ့နေရာမှာဖုန်းနံပါတ်တွေနဲ့ပြုလုပ်လို့ရပါတယ်ဒါမှမဟုတ် authenticator application တွေနဲ့ပြုလုပ်လို့ရပါတယ်เนาะ authenticator application ဆိုတာ Google Play Store မှာ authenticator app လို့ရိုက်ရှာပြီး download ရှာလို့ရပါတယ်เนาะသူ့ရွေးပေးလိုက်မယ်ဆိုရင်ကျွန်တော်တို့က QR code ကို scan ဖတ်ရမှာဖြစ်ပါတယ်เนาะ scan ဖတ်လို့ပေါ်လာတဲ့ code တွေကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်เนาะကျွန်တော်ဒီမှာတော့ဖုန်းနံပါတ်နဲ့ပဲပြုလုပ်လိုက်ပါမယ် MBA code check မှတ်လုပ်ပေးပါset it up မြန်မာဖုန်းထည့်မယ်ဆိုရင်ဒီဒေါင်းထိုင်ကလေးကိုရှင်းနေလိုက်ပါ input with new phone number country မြန်မာဖြစ်ပါတယ် MM ဖြစ်ပါတယ်เนาะဖုန်းနံပါတ်ရိုက်တဲ့နေရာမှာရှေ့တော့တုံညာလေးကိုဖြုတ်ပြီးရိုက်ပေးပါเนาะ authentication code တဲ့ကျွန်တော်တို့ဖုန်းဝင်လာတဲ့ PayPay code လေးကိုထည့်ပေးရမှာဖြစ်ပါတယ် Confine You are successfully at two-step verification to your account နဲ့အောင်မြင်သွားပါပြီเนาะကျွန်တော်တို့ authenticator application နဲ့ထပ်ပြီးတော့ပြုလုပ်မယ်ဆိုရင်အဲ့ဒီတစ်ပိုက်ကိုနှိပ်ပါ authenticator app ကိုရွေးရမှာဖြစ်ပါတယ်เนาะမလုပ်တော့ပါဘူးဒီမှာတော့ security caution မဖြစ်မနေပြုလုပ်ပေးထားတင်ပါတယ်เนาะ PayPay ကမကြာခဏဆိုသလိုမတင်ကိုင်းလော်ဒီပိုင်းပိတ်ပက်ချတတ်ပါတယ် security caution တွေတောင်းတတ်ပါတယ်เนาะ greatကြိုက်အောင်ရွေးလို့ရပါတယ်เนาะ Summary တရင် PayPay profile ကျွန်တော်ဒီနာမည်လေးကိုပဲယူမှာဖြစ်ပါတယ်เนาะမိတ်ဆွေတို့ကြိုက်ရနာမည်ကိုယူလို့ရပါတယ် getpaypay.me ဖိုတိုတွေအအောင်မလားအပ်ထားတင်ပါတယ်เนาะဒီမှာတော့ note now လူတဲ့နေရာကို check လေးပေးလိုက်ပါเนาะ that is take hand နဲ့ဒီနာမည်တော့မရနိုင်ပါဘူးเนาะသူပေးပါတယ်861ပေးတယ်bean 388ပေးပါတယ်အဆင်ပြေရွေးချယ်ပေးလို့ရပါတယ် it is available ဖြစ်ပါတယ်เนาะ I agree and create your profile is live done ငွေတွေတွေကိုကျွန်တော်လက်ခံတဲ့နေရာမှာကျွန်တော်တို့ရဲ့ Gmail လိပ်စာကိုမပေးဘဲနဲ့ဒီ profile တွေကိုပေးလို့ရပါတယ်เนาะဒါကတော့ USA ဖုန်းနံပါတ်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ MBD ဖုန်းနံပါတ်ဖြစ်ပါတယ်เนาะ and confine နဲ့ confine ပြန်လုပ်လိုက်အောင်เนาะ confirmation code Okay you are confine your phone number တဲ့တကယ်လို့ဒါ PayPay security တောင်းမယ်ဆိုရင်ကျွန်တော်တို့ဘယ်ဖုန်းနံပါတ်ကိုကုတ်ပို့ပေးသေးခြင်းလဲကျွန်တော်တို့ပို့သေးကြတဲ့ MBD ဖုန်းကိုရွေးမှာဖြစ်ပါတယ် set up primary confine Okay you are added your primary phone number တဲ့ကျွန်တော်တို့ရဲ့ MBD ဖုန်းနံပါတ်လေးကပုံသုံးမှာရောက်သွားပါပြီเนาะ 100% verify ဖြစ်သွားပါပြီဒီဖုန်းနံပါတ်ကိုမသုံးဆိုရင်တော့
ကျွန်တော် remove လုပ်လေရပါတယ်နော်ဒါပေမဲ့သူတိုင်းထားရတာပိုကောင်းပါတယ်အဲ့တော့ကျွန်တော်တို့အားလုံး security လည်းသတ်မှတ်ပြီးသွားပြီ profile link တွေလည်းသတ်မှတ်ပြီးသွားပြီဆိုရင် log out ထွက်ကြည့်လိုက်အောင်နော် login okay greatဖုန်းထဲဝင်လာတဲ့ code လေး6လုံးထည့်ပေးလိုက်အောင်နော် trusted device တကယ်လို့ကျွန်တော်တို့က official အနေနဲ့အသုံးပြုမယ်ဆိုရင်တော့ CB visa card တွေ AR visa card တွေနောက်တခြားမြန်မာနိုင်ငံမှာရှိတဲ့ bank card တွေကိုထည့်သွင်းပြီးတော့အသုံးပြုလို့ရပါတယ်နော် log ထွက်လိုက်အောင်